ซินบีราล่ะแท้ล่ะอูเวเล่อ่ะสุจาบีล่ะอ๋อตะคู่ก็บอกมาอย่ามาวะน้ำมันสุป้องแท้ล่ะอ่ะล่ะปูรองก้องดีเลยป้าเสบ่าแท้มาเนาะโอเคก็ป้าซ้ํามาแล้วเปียวป้าแท้มาโอเคป้ามาเลยมวยงาไปแท้เลยอย่าพี่ซ้ํามาอย่าซ้ําอ๋ออืมไว้ก่อนซ้ําอะต้องนะป่วยโอเคตลอดเฮ้ยยังไม่แท้เลย มองหน้าอยู่แทบไม่ว่าครับเนี่ยจี้เนี่ยเนี่ยอยู่ก็ยาวหมดเดียวหรอกอ๋อไม่ยาวหรอกอะไรก็จุ้ยล่ะแล้วตัวเดียวรู้ไว้ไม่แท้เลยอะยิงจุ้ยได้ชิ้นมาล่ะรู้มั้ยเนี่ยอะกูซ้ํามาเอาไล่เงินน่ะจุ้ยล่ะอะยิงจุ้ยกิษาတော့ဒီកောင်ရှင်းနေမယ်ကိုယ်ကတော့အခုဒီမှာလင်ငင်းစားမှာတော့ပတ်စံကြီးလိုက်အောင်ဒီမှာအထုတ်လိုက်အုပ်လိုက်ပါတယ်ကြီးလိုက်အောင်မနေ့ကအထက်ကားစီးအကြောင်းဝင်ဖြစ်လ
那早起的没跟他洗个。你吧哦，不露面咋来？你本身白毛毛多吧？呜，哎，你走吧，喏，我说丢掉个，好点不啦 ？Right。就是我了，今年来好不？哎呀，我不露啥嘛。哦，不露面来，该背他啥买不上？哦，好好好，好背嘛吧，背了压嘛吧。哦，不是在母系的哩，嘿，给谁呀？给谁呀？好的好的，嘿，俺老六个，我皮皮也是，你们，你哪里有哩？等你等你，别别别，瞎子啊，没路，我来弄这个钱。好吧，我，没有，过来，过来路，我们家三幺。该咋咋混你了，姐了，谁不想咋我？阿妹喽，为了那样的，离某人家上熟悉，牛的嘛，带干的，谁的？哎，谁的那么混？哦，谁的嘛？不都我某人家来上嘛喽？谁的你不都在上嘛来过？你你的，你你的，你你的嘛混嘞？你这个你还奥秘嘛？好的，不混你了，过分了。哦，这嘛来对呀不？阿路混了不搞那不？他们来没呀没的。俺路大不弄钱，龙娃谁吃饭好的嘛？俺媳妇呢，明天真来捧他了嘛嘛？俺娘呢，明天俺吃饭比较上劲。哦，没吧没的，起码的喏。好的。俺路没有了，路进来点瓜。哦，没路包瓜，不信你比较嘞。太高。啥比较？生意怎么样呢？哦。最上面是路比来表呢，刚买没的呢。没的瓜，哎呀，正好第二个大件的瓜。你给我买了多少条嘛？哦，哎呀，明天俺来吃呢，我八六八六六，等下三个奶奶问你了。喏，哎，我姑娘不都俺表了？哎，都是我他那嘛。现在手表不呢？不嘞，怎么样的去？买不着表。啊，好吧，我后头老家过来嘛哩，哎喽，一人家在家里，心里都表了，嘿嘿。我也把菜压了。压不压？行。啊，恁娘了没？俺不是都看了看那个吗？呀，不给别人留着呢，业绩的。好嘛。嗯。人啥他让俺让俺呀呢？阿姑炒呀，炒汤得呀在。好，冇屋里，人啥他让不让嘞？俺让俺呀哩，哎，好啥了不让嘞？巧呀，哎，俺让俺呀，巧弄来哩。哎，你弄没哩？嗯，俺把弄弄完嘛哩。你弄过呀？先弄啥了？你帮我嘛哩？哎，还有没呀嘞？我都啥帮我嘛？好的好的，好帮来帮来，过来帮谁去呢？哎，你帮。帮一下哦。怕不要嘞是？生意你给我帮来吧，路。哎，好不要嘞。帮没比你巧弄的。哎，好吧嘞，我帮你拿吧。我弄钱呐？都拿嘛不？哦，真会表达。帮来表你呀嘞？哦，我生意表达嘞。哦，哎哎哎！别，敲到的呀，别！哎，敲的，这边没票了，没票了哩。八票呢？来，你不是你票的？啊，冇，不是啊，这一下有谁买呀嘛？八票了，来说，不是啊，十一月，啊，那一月，那月买八了。哎，我听到上股的了。好的，你要两张票给我们，我们来要的。谁他妈？六来六年的，那他哪来了？我也没咋看。
။ああ、せやれ。သူတို့မနေ့စာစားတာ။မြားလဲအုပ်လေ။ဟာ။မင်းရလေကွာ။ခွေးယူကောင်းစားတမွန်တဲ့ကိုအထင်ကြီးပြီးတော့ပြောနေပြန်ပြီ။အဲ့ဒီဘွဲသားအလုံးဆိုတာအရင်ကြီးမရှိတဲ့လူတွေလေးနဲ့ရင်းရတဲ့အလုံး။ငါတို့လိုမိဘလက်ငုတ်လိန်ယူလောက်ကင်စားနေတာတသက်စာပြီးရော။ဒါမဲ့ဆရာရေလောလောဆယ်တော့ဂရေဦးဦးဝဲလေးကအထင်ကြီးအောင်မှကြည့်တယ်။ဟာ။အဲ့ဒါမင်းလို့အုံနောက်မရှိတဲ့ကောင်တွေပြောတာဦးဝဲလေးကအဲ့လောက်မညံ့ဘူးနော်သူ့ဘဝအတွက်သူစဉ်းစားမယ်ဆိုလို့ရှိရင်အလုတ်ကင်ဒီရရှိတဲ့လူပဲစဉ်းစားမှာပေါ့ငတုံးရဲ့အော်မင်းကကာရတီဂွင်တဲ့သွားပြီဆိုတော့အေးစေးကစားနိုင်မှာဟုတ်လားဟုတ်တယ်ဗျာမင်းကဆိုင်သားတွေကအခုမှလည်းကြီးတဲ့သွားညံလိုက်တာကွာမင်းတို့အေးဟိုအဲ့ဒါဆိုရင်ငါတို့နှစ်ယောက်တည်းလက်ဖိတ်နှစ်ခွက်အတုပ်နှစ်ခွက်โอเคလားဟာโอเคဗျာโอเคပါတော့ညတ်ဒီစားဖို့ရင်းမရှိဘူးမရှိဘူးတိတ်ခါလည်းမရှိဘူးမစားဘူးလားဟင်မင်းမြန်မာလဲမင်းမာနောက်ကြပြီးရောညမောင်ပိုက်တူဒီတူတော့ဟဲ့မောင်ပိုက်ညလုပ်ရတော့ဟဲ့ဝိုင်းနေမတော်သေးဘူးလားအာမတော်သေးပါဘူးကွာဝိုင်းဒီချေသွားခိုင်းနေရမ်းပူတယ်ကွာမင်းချင်းကန်ခိုင်းတာမဟုတ်ဘူးကွာပွဲစားတိုင်းဝိုင်းနေပြောတာအဲ့ဝိုင်းနေသွားနေနေပူတယ်လေကွာဒီချေကောင်းလို့မကောင်းငါတို့ကသွားလို့မရသေးဘူးလက်ပိတ်နဲ့အတုနဲ့မာတာနောက်ဆုံးမှသွားမှာမင်းတို့မင်းတို့လုံးဖြစ်တာရေဗောငါတို့ပြလိုက်လုံးဖြစ်တာမဟုတ်ဘူးကဟိုကောင်ထောလာလို့ငါတို့ကြွေးတာငါတို့ထိုင်ဆောင်နေတာကြွေးတာမဟုတ်ပါမင်းတောင်းစားတာပါမှားထားတာပါကွာဟာဟဲ့တော်လီဟာမင်းမင်းလားမဲလို့ဟာဟုတ်ပါဘူးမင်းမင်းလားလေရွှင်လို့ပါလားမင်းလုံးဖြစ်လာပြီလားဟုတ်တယ်အခုပဲပွဲတပွဲဖြစ်လာဟာအပေါ်ကားလားအောက်ကားလားစိုက်ကားလေစိုက်ကားတော့ဘယ်မောင်းမောကွာအဲကောင်ပါလားဒီတော်လီမင်းရလေစိုက်ကားလေးတော့စင်ပေါ်သားလို့ရနော်ဟာဘူးဘယ်တော့ဝင်လာလဲ200ရတယ်ကွာတယောက်တစ်ချမ်းယူလိုက်အဲ့တော့မင်း300ဝင်ယူပေါ့အေးပေါ့အဲ့ဒါဆိုရင်လာလာလိုင်းကြီးလိုင်းကြီးလိုင်းကြီးပေးရမင်းတို့လိုင်းကြီးလေးခေါ့1000လေးရတော့ကွာမင်းတို့ကလေအေးလေ1000မရပါပဲရရလေမင်းကကိုစိုက်ကားရောက်1000ရဟုတ်မလားငါ7000ရောက်လို့2000ရတယ်မင်းအဲ့လိုပဲလိုင်းကြီးဆိုတာပေးလိုက်ကြပဲလေပေါ့ငါတို့တော့ပေးခဲ့တယ်ရောက်ပေးအကန့်နေရှိတယ်လေမင်းလာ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 အပိုင်းတော့ဖြူလာလိုက်ရောက်ဟေးလေဟာမင်းတို့ဒီကောင်လောက်ကောင်လာမကောပေါ့ယော Thank you ဝင်လာပြီတော့ငါမှားတာသွားမယ်သွားမယ်အော်တက်တက်မလို့ငါတို့အထက်ကိုမထွက်တာဟေးရောက်ရေနော်အဲ့လိုအပြင်မှာဝင်ရိုက်လို့ရှိရင်ပေးရမှန်းသိတော့ဒီထက်ထိုင်ဆောင်ချီယာအဲ့တော့ချီယာအထက်မှာရှိကောင်အကုန်လွတ်ဖြစ်လာနော်အမင်းကလည်းကောက်ွက်ပြီးတော့ဘာမှအလုပ်မပြုဖြစ်နေစဉ်းစားအောင်ဟဲ့အဲ့ဒါစဉ်းစားစရာမလိုဘူးလေအဲ့ဒါလူတယောက်ကုသိုလ်ကံနဲ့ဆိုင်နေတယ်ဟမ်ဟုတ်တယ်လေလူတယောက်ကုသိုလ်ကံကံစားတာအနှိမ့်မြင့်ဟာနှိမ့်လားမြင့်လားဆိုတာစစ်ဆေးကြည့်ရမှာပေါ့ဩဟိုဟာယောဂရှိမရှိသွေးဖောက်ဆက်တလို့မျိုးလား HIV ရော AIDS ရှိဘာလို့လျှောက်ပြောနေတာလဲကိုယ့်ရဲ့ကံစားတာအနှိမ့်မြင့်ကိုน่ะจ้วงจีนเนี่ยเบรินเสียนี่เนี่ยงาตดทั้งหมดกว่าไอ้เบรินเสียช่องเปียวเนี่ยเมี่ยแหละไอ้ยုံนี่ได้เมี่ยแหละไม่ยုံลงไม่อยากเลยลูกเดียวเนี่ยอขวนเยซอดากูก็จู้ซะบ่กว่าเมี่ยแหละกูก็จู้ซะได้ไม่สั่นมูเอ้กูก็จู้ซะกันก้าวล่ะไม่ก้าวตาสิดิอะห่าโตติเนี่ยเบรินเสียชื่อดิเฮ้ยชื่อป่ะเฮ้ยชื่อป่ะวินจีเนี่ยเบรินเสียวุ้ยล่ะมันนี่ไม่วุ้ยป่ะเว้ยวินจีเอ้เมี่ยอ่ะลุกတော့ไม่ได้ငါတို့ကလိုင်းကြီးရတဲ့ပတ်စံတွေအလကပေးနေစရာပေးရအောင်မင်းကလည်းအော်အဲ့လားတော့အဆုံးခံမှာပေါ့ကွာဟုတ်တယ်မလားကိုဖြစ်ဖို့ပဲအဆုံးခံလိုက်အဆုံးခံအရင်ကြီးဆုံးခံလိုက်လာဖျက်ကွာဆရာဝန်ကြီးဟမ်ကျွန်းတဲ့ငယ်ကြီးမင်းမင်းပြောတော့ပေးနေစရာဆိုဘလို့လို့ဆရာဝန်ကြီးတော့ဖျက်ဆရာဝန်ကြီးရမှာလေဆရာဝန်ကြီးလို့ပြောတာဩဒီကငါဆရာဝန်ကြီးကြားလားကျွန်တော်ကတကယ်ချင်းဗေဒီပေးချင်တာသူ့နာမည်ကကုလေးတဲ့ကုလေးနာမည်ရလေညွန်ဆရာကောင်းလိုက်ရကွာမဟုတ်ဘူးကလေးပါခင်ဗျာကလေးပါမင်းကနှလုံးခွဲပြောတာဟိုသူကပြောတော့ကုတွေဆိုကုတွေဆိုဟုတ်ဘူးကလေးကလေးကလေးဟုတ်တယ်မောင်ကလေးဟုတ်ကဲ့ဟာအတိတ်နဲ့မိတ်ကောင်းလိုက်တဲ့နာမည်ပဲချမ်းသာမဲ့လူတိမိသားတိမိသားနှစ်ဖူးရေဒူးရေကြည့်လိုက်တာနဲ့ချမ်းသာတဲ့လူရန်စားဆိုတာတိမိသားဗျာဘယ်လိုချမ်းသာမျိုးရောက်မှာတော့စားဖို့တော့မရှိဘူးအိမ်ကတော့ပေးစရာမရှိဘူးဘာအလုံးမအဆင်မပြေလို့လာပြီးပြည်နေမိတာဟောအဲ့ဒါသူ့ကိုပြောတာမဟုတ်လားသူ့ကိုပြောတာမဟုတ်လားအဲ့တော့ပို့ဆိုဟဲ့ဟဲ့ကျွန်တော်ဒီမှာမိကိုပြီးစားသားမိတာတောတကယ်ချင်းဟမ်အာဒီမှာအခုမချမ်းသာပြီနဲ့နောင်ကျရင်ချမ်းသာလာမှာဆရာနဲ့တွေ့ပြီတဲ့ချမ်းသာဟာစီမပြားဟောဒီဘောင်ဒေါ်လာဆိုရင်ဆရာကိုတိုင်ပေးထားတဲ့နာမည်တဖြည်းဖြည်းချမ်းသာဟာစီမပြားချမ်းသာလာမယ်တန်ဖိုးရှိလာမယ်လို့ဆရာအတိတ်နှမိတ်နဲ့ပေးထားတာဗျာတန်ဖိုးရှိရမှာဟုတ်ပါဗျာဟုတ်ပါကျွန်တော်တန်ဖိုးရှိတဲ့ကောင်ဟဲ့ခုပဲသူများစီကလက်ဖက်ရည်တို့အသုတ်တို့တောင်းစားတောင်းဆောက်လာတာဘလို့တောင်းလို့ရှိမှလည်းကောအော်အကောင်းလာကန်ဒီကိုအဆိုးရှိရခန်းနဲ့အဆိုးရှိရခန်းနေတာအဲ့ဒါချမ်းသာဖို့အတွက်အရှင်ညူးနေတာအရှင်ညူးနေတာမင်းတော့အဆုံးခံအောင်ဒီပေါ့ဟမ်ဘာပြောတာလဲအော်
လောက်ကအစင်မပြေလို့ပေါင်လာနန်းလာတဲ့အကုန်လုံးအဆုံးခံရမယ်လို့ပြောတာပါ။ဒီဟာမပူနဲ့လေဆရာလည်းယူပေးမှာပေါ့။ကောင်းတော့ပေါ့။အဲ့ဒါပြောတာမဟုတ်ဘူး။ငါပြောတာကအခုမင်းတို့လုံကနေချွတ်ချော်နေတယ်မလား။အစင်မပြေဘူးမလား။ဒါကိုမေးနေတာ။ဒါကိုပြောနေတာ။တွေ့တယ်။ငါဘယ်မှမနားဘူးလား။မနားဘူးလား။မင်းကလည်းဒီဟာငါအရှိမပြောပေးတဲ့စကားသူတိုင်းပြောတာလေ။ဘာမှန်မှာလဲ။အခုကဲမင်းတို့ဘာပဲရင်လဲ။မေးစမ်း။ဆရာကိုမေးစမ်း။ကျွန်တော်သိကျင်လာတာ။အောက်ကအခြေအနေဘယ်လိုရှိလဲ။ဈေးဘယ်လောက်ရှိလဲ။အခြေအောက်ကအခြေအနေဆိုရင်ဖိဘက်ကကတော့တယ်ယူစီးကနည်းနည်းဝေးတော့နည်းနည်းပုံများလေးဟိုပသိမ်မက်ကြရင်တော့နည်းနည်းနီးတော့အထက်ကားကြတော့ဟိုအထက်ကားကတော့ဒီမန်နက်တစ်ဘက်ကနေဆိုတော့ကုန်းလေးတင်တာများနေတော့တန့်ချင်းလေးနည်းနည်းပိုရှိဟင်းတို့ဘာလို့မေးတာဟုတ်ဘာသိချင်လဲဆိုကျွန်တော်ကားရောင်းလို့တဲ့သူတွေလေကားစီကြောင့်မသိချင်လို့မေးတာပေါ့အာတခြားစီဖြစ်ကုန်ငါပြောတာငါမေးခိုက်တာမင်းတို့ရဲ့ကန်စားတာကြောင့်မင်းတို့ရဲ့အကြောင်းကငါမေးခိုင်းလေဘီဒင်ဟောမယ်ဆိုလဲမွင်းနေတဲ့ကလေးတို့ခုနေတို့ဇာတပါညာတဲ့အဲ့မေးပါလားဘာလို့ရှောက်မေးနေတာအဘလီဒါကြီးကကြော်လိုက်ပြီကြော်လိုက်ကြော်လိုက်ပြီဒီအာယုတ်တင်နေခေါ်နေအာယုတ်တင်နေခေါ်နေအာယုတ်တင်နေခေါ်နေလားမင်းနာမည်ကလေးဟေးတနေ့လာတာမဟုတ်လားဟာစနေဟာမားလေစနေဟာတရက်လောက်တော့ကွာမှာပေါ့ကွာဂျာတရက်ပဲကွာတယ်ဆက်များကွာတာမဟုတ်ဘူးကွာလွင်အဲ့တော့မင်းတို့ဘာဖြစ်ရှင်လဲကြော်တာကျွတ်တော့ကားရောင်းဝယ်ဖြစ်ရှင်နေကားစီကောင်းကောင်းနဲ့အယောင်ဝအမျက်ဆုံးမြဲမြဲရင်လည်းအဲ့ဒါလုပ်ချင်တယ်အဲ့ဒါတွေ့ပြီဒါဆိုရရရရှေးရမှာပေါ့ရရရရှေးရမယ်ရရရရှေးရမယ်လေအဲ့တော့လက်ငယ်ပြက်ကနရရရဘူးအတွက်ငွေ1000တင်လိုက်ပါငွေ1000တင်လိုက်တင်လိုက်ရမင်းတွက်လားမင်းခေါ်လာတာလေမင်းယုံကြည်လို့ခေါ်လာမင်းအဆုံးခံမစိုးတင်လိုက်မင်းမင်းတွက်ခေါ်လာတယ်တော်ပြီမင်းတက်တင်လိုက်လားစကားတချင်ဟုတ်ပြီဟာဟုတ်ပြီဗျာဟာမင်းတို့ကတော်တော်ဆိုးနေတာပဲကျွန်မတို့လုံးနဲ့တော့မရနိုင်ဘူးမင်းတို့ရိုးတန်းတန်းရေရံမျိုးနဲ့မရနိုင်ဘူးရှဲရေရံမှမင်းတို့ဖြစ်နိုင်ရှဲရေရံမှမင်းတို့ဖြစ်နိုင်မယ်ရှဲရေရံဟုတ်တယ်ဗျာဘာလဲပဲရှဲရေရံဆိုတာရှဲဆိုတာအထူးလीအဲ့ဒီကြောင့်သိချင်တယ်မလားဟုတ်ကရှဲရေရံကြောင့်သိချင်တယ်မလားနောက်ထပ်1500ထပ်ထည့်လိုက်1500ထပ်ထည့်လိုက်1500ရှဲထည့်လိုက်ပါအထူးဘယ်သူနဲ့မှမတူတဲ့ရှဲရှဲဘယ်လောက်လဲ1500ဟုတ်တယ်ဗျာဟုတ်တယ်ဗျာဒါမှ1000ပြည်ပြီ1000မဟုတ်လေတော့1500ထပ်ထည့်ရမှာလေ1500ပြည်သွားမှာပေါ့အဲအဲ့ဒီ1500ပြောတာပဲလေအဲ့ဒါမှထည့်လိုက်အဲ့ဒါမှထည့်လိုက်ဒီပါဟဲ့ပေးနေစရာကျွန်တော်ပြောမယ်အခုဒီ1500နဲ့ရည်ရရအောင်လုပ်ပေးဒီငါတော့ထည့်လို့မဖြစ်ဘူးကျွန်တော်လမ်းစီကြီးပြည်ညံပေါ့မငါပဲကြံတော့တော့ဟုတ်တယ်တော့1500နဲ့ရည်ရရအောင်လုပ်ပေးဗျာအော်ရတယ်ရတယ်အဲ့ဒီစရာဟိုနှစ်ရက်လောက်နေပြန်လာတယ်ไอ้ใหญ่จันทร์เนี่ยตะทองเลยยูล่ะไงเนาะอ๋อပြောတာเลยนี่กูเนี่ยนานเลยสงการมาสุดเนาะอะไรงั้นเปียร์เราอย่าล่ะเออโอเคอืมไอ้ตัวซ่านี่จ้ะไอ้นี่จ้ะซ้อสุดเลยฮะเนี่ยอย่าไปว่ามึงแง่ป่ะนะตะมิงแง่ป่ะเลยมั้ยถ้าไล่ซะมาว่างั้นแล้วแม่เมย์เอซี่นี่ซะมาโอ้ไม่รู้ไม่รู้ต้องจะบางานให้ไปว่ะเต็มเลยซ่าเน่ไล่ดาเนาะเดี๋ยวเดี๋ยวโคเท่เนี่ยไม่ซ่าบ่กว่าอะแลจี้ย่าล่ะใส่มะชั้นตาไล่ดาเนาะอะแลว่ะแม่หูมามะชั้นตางาลุเลยมามาเฮ้ยตองมูเซ็ดกรีมึงไปชั้นดาคงตรอซ่าดิดาประกันทันประกันทันประกันทันอยู่เอ๊ะမင်းတို့ထမင်းထက်တဲ့ဥမာလားတော်ပြီငါတော်ပြီဟုတ်တော့ငါဒါနဲ့ပဲစားလိုက်ဆိုဟောမင်းအများကြီးနေလက်ထည့်ပေးမယ်ဒီကွာဒီမှာဟာလို့အိမ်လာတာတော့လာတာလည်းမရအောင်နော်ထမင်းမှာကြွရဆိုကိုထေးကျင်းတို့လူမင်းနဲ့ကြက်ကြက်ပေါင်ကြက်ကြက်ပေါင်တိလာဟင်းနောက်တော့ကနောက်တော့ကဟောဒီမှာနေတင်ရအောင်နော်တင်တိုင်းညင်းနေစားပဲဘာမှမကြိုက်ဘူးပြီအားရပါရစားနော်ရရငါငါတော့တခုတခုတော့ရှိတယ်နော်မင်းတို့အိမ်လာကတော့လာရှိပြီနော်မင်းတို့အိမ်လာကပြီးနေအောင်စဉ်းစားရအောင်မင်းရလေကွာအိမ်လာကတော့ပြီးနိုင်ပါလေကွာမင်းရလေအခုလောလောဆယ်ထမင်းသားပတ်စံမရှိတာမင်းရလားဩမင်းထမင်းသားဖို့တော့မရှိတဲ့ကောင်ဘယ်လိုလုပ်ပြီးအိမ်လာကပြီးနိုင်မှာလို့အဖိုးပြောမနေနဲ့အောင်စားအေးမင်းတို့ကြည့်တော့ပါရမယ်မင်းဒီလိုပဲရမင်းထိုက်တာဒီလိုပဲကမင်းကြွေးတာနော်အေးလားသိကြတယ်နော်မင်းရှင်းပါနော်သိတာကျင်းနေတယ်ငါရှင်းမယ်ကိုဒါနဲ့လေငါ့ကိုပြီးမယ်အကြံကောင်းညာပါမင်းပြမအကြံဉာဏ်ကတော့မင်းကိုဖြစ်လိုက်ဖြိုးချလိုက်ဟိုအိမ်ဖြတ်လိုက်ရင်ငါအိုးမအိမ်မဖြစ်သွားမှာပေါ့ဟာမင်းကလည်းခက်စနစ်ကနားမလဲဘူးပဲအိမ်ကိုအိမ်ဟောင်းနဲ့နေတဲ့ခက်မဟုတ်တော့ဘူးခက်စနစ်တွေပြောင်းနေနော်ဖြိုးချလိုက်ဖြိုးချအစ်စ်အစ်စ်အစ်စ်ဆောင်မင်းကလည်းအစ်စ်ပြောင်းမလိုက်
ไอ้หูติปองไม่อยากบีกว่าหูปองเนี่ยเลยสิงาแม่มาติปองบีบาเลยไอ้กอแม่มาတော့ဖြူချပြီးကန်ထရိတ်ဆောက်လို့မရဘူးเนาะမင်းအင်ဖြူပြီးကန်ထရိတ်ဆောက်လို့ရမှာဒီမှာငါတို့ကမင်းကအင်တိုင်ရှင်ဖြစ်တဲ့အတွက်เนาะဆောက်တဲ့တိုက်ကိုမင်း90ခန်းလုံးပိုက်ပိုးတဲ့အခန်းကိုမင်းရောပတ်စံလဲရမယ်မင်းတိုက်ပေါ်မှာလဲနေရမယ်အဲ့အကြံကိုပြောတာခတ်တာဒါငါအိမ်မဟုတ်ဘူးပါရောက်ခမအမွေပေးထားတဲ့ရောက်ခမကြီးငါလုံးလို့မရဘူးလေကွာအဲ့ဘယ်လိုလုပ်ရမလဲအဲ့တော့မင်းမင်းမနဲ့မင်းညီပေါ့ကွာမင်းငါပြိမဲ့အကြံကောင်းညံကောင်းဆိုတာဒါပဲเนาะနောက်ကိစ္စတော့မင်းရဲ့မင်းရှင်မင်းမင်းမနဲ့မင်းမင်းညီမင်းကျွေးတဲ့ဖြစ်နေလက်ဖြစ်ရေကတောက်လိုက်တောက်တောက်တောက်ဟာပါပါလေမင်းငါ့ကိုပြိမဲ့ဆိုအကြံညာအဲ့ဒါလားအဲ့ဒါပဲမင်းရလေကွာအတွေ့ကိုမြင့်မြင့်ထားမှာဟုတ်ပြီအခုနောက်ပိုင်းဆိုမင်းငါလုပ်တဲ့လုပ်နေကျေတဲ့ဘူးဘူးမှမရှိကြီးကာယံဝင်လေကြီးဟောအိမ်ရောက်လေကြီးဟိုမိမဟောကြီးမြေလာကြီးဟိုဘာကြီးတော့မှာဗျာဘာတော့ဆိုကြီးတော့မှာတော့မလျှော့တော့မိမကြီးဒီမှာရအောင်ဟာငါမကကြံစီအသက်ရှိတယ်လားအခုနေတဲ့ငါတို့ရက်ွက်ကြီးရွှေ့ပြမှာရွှေ့အောင်လုပ်မှာရက်ွက်ကိုရွှေ့မှာဟုတ်တယ်ဘာဘာမင်းမီးရှို့ပြီးရွှေ့ပါလားဟောမီးရှို့မှာထောင်ကြမှာဘောကွာပြည့်လို့ရွှေ့မယ်ဆိုမှာမအားကုန်နေရောက်ွက်ကြီးကိုနိုင်ငံခြားကုမ္ပဏီကခုနပေါင်းပြီးတော့စစ်မှုဆောင်ထုတ်ပြန်ရောက်ထောင်ရှိလို့ငေါထွက်ထွက်တက်စစ်မှုဆောင်ကအဲ့ပလန်ကြီးချောဟုတ်ဒါဆိုရင်မင်းဦးဝဲလေးဆိုင်ကထဲမွင်းကအကျွေးဘူးကဘယ်လိုလုပ်ဟာမင်းကလည်းရောက်ွက်ကြီးပါရွှေ့ပြီဆိုတော့ဦးဝဲလေးမွင်းကလည်းရွေ့ဦးဝဲလေးပါရွေ့မွင်းကအကျွေးပေးရမလို့ဦးဝဲလေးလည်းကြောင်းပြောတယ်ဩရှင်ကအကျွေးမပေးတဲ့တင်ကျမကပဲရက်ွက်တယ်မောက်ထုတ်တော့မယ်ဗောဟုတ်လားဟမ်ဟဲ့ဟာယောမထိုင်ပါဘူးမဘုတ်ကလေးဒီခေါ်ရမစင်မပြေဘူးနာမည်ကသိလူကစတဲ့ခင်အောင်ရှိကျမအကျွေးပြန်ပေးအဲ့ဒီမှာတော့မနဲ့ကြာတော့ကျွန်တော်မပိုင်ဘူးမိစ္ဆာဆိုရှင်ဘုတ်ပြေပြရှင်အောင်လုံးနော်ရှင်ဘုတ်နဲ့ပြေးရတယ်လေဘာလို့လဲနော်အေးအတော်လေးไอ้ชื่ออ่ะไล่ๆมึงน่ะตายอ่ะมาเลยโหนี่อ่ะอ่ะบอเนี่ยอ่ะเปลี่ยนลงท่าดิเดี๋ยวจ๋าได้มาสักกูเลยเว้ยนี่ชื่ออ่ะตายมั้ยอ๋อไอ้ไล่ๆพูดด้วยอ่ะอภิวัตได้ลงมั้ยอ๋อบอด้วยอภิวัตก็เสร็จเนาะจ๋าได้อ่ะดูอ่ะจ๋าได้มาตายมาบ่เมจิมาอยู่คู่เปลี่ยนมั้ยจิมาอจีซินได้อ่ะคอมพานีจีลงอจีโหซินได้ค่ะดิเตเตเคสอ่ะกองเนี่ยมาบลูบอซินได้อ่ะมะเลยดุ๊กอ่ะก็แต่กูน่ะอจีซะบาเลยบาเลซะอจีซะโหตรงมึงก็ใส่โหเนี่ยยับเนี่ยมองทุบဆက်ကိုကြည့်လို့မင်းစစ်မှုဆောင်ဘက်ကိစ္စတွေကွာ။အဲ့ဒါလည်းကြည့်လို့စလားဒီတင်းတင်းလေးကြတော့ကောင်းတဲ့ချစ်ချစ်စနာလို့မရဘူး။မပေးကြတော့မပေးရဘူး။အဲ့ဒါဘာဖြစ်လို့လဲ။ရှင်းမှမရှိတော့။အော်အဲ့ဒါရှင်ပြောမှလား။ဒီမှာညမ်းမွေးတော့လက်ကားစားလို့မရအောင်ရှင်ကျမအကျွေးကိုစောက်ကိုစားမယ်။စောက်ပါကျမအောက်ခါခါနဲ့တိုက်ဖို့။ဟုတ်ကဲ့ကျွန်တော်ကောဒီကြတယ်မောင်။ဟိုအိုးရုံရောက်ခဲရောက်ပြီတော့မဖြစ်ပါဘူး။ဟိုသူကကျုပ်မှနေရဆိုရင်ကျုပ်ကဦးတွေနဲ့ပါနေမှာ။အဲ့ဒါကိုရှင်းဆက်လိုက်ပါလား။ဟုတ်အဲမပါလို့ရမှာရုံလေးကျမပါစက်မရှိပါဘူးဗျာမင်းခါတာမတနေ့ကိုလက်ဖိတ်ကိုတစ်ထောင်လေးပြီးလို့ဟဲ့လက်ဖိတ်လာတာလို့ရအဲတခြားတော့ကညာပုံမှန်ပုံမှန်ပြန်ပြန်ဆက်ရတာဟုတ်တယ်ညာတိုင်းပဲဟုတ်ပါဘူးမပါလို့ရမှာအဲ့ဒါ over ride ရုံးဆက်ရတာပါကဲရှင်ရှက်ပြောနေနဲ့နော်ဘယ်လိုဆက်မှာလဲကျမအကျိုးလို့ဘာလို့ block ချက်လို့တရဟင်ဟုတ်ဟုတ်ဟိုတည်းညာပေးခဲ့တယ်လေအဲ့တော့ချက်လို့တရညာလို့ရှိရ9,500ပေါ့ပေး9,500ပေးမယ်ခုတော့ပေးမှလည်းရှင်းနော်ပေးမယ်ပေးမယ်ဗျာပြီးတော့မနဲ့ကမပေးလို့ရှင်ရှုံးလိုက်ခဲ့ကျုံကျုံလိုက်ခဲ့တယ်အဲ့ဒါပေးမှပါတယ်နော်ဒီမှာလက်မထူပါဘူးဟောလက်မထူဟဲ့ပါလို့လက်မထူရမှာတော့ပေးလက်မထူအောင်မင်းအကျွေးတောင်းလာအဲ့ဒါရုံးကတိုင်တာဟင်ဟုတ်ပါဆက်ကြည့်ပေးတယ်အဲ့ဒါရုံးရအောင်လို့ရှင်ငါပြို့အကျွေးနဲ့တိမ့်ပါဟုတ်လောက်လာပြန်ပြီအကျွေးနဲ့တိမ့်အောင်မင်းအပြေးရပါလေအဲ့ဒါအကျွေးရတိမ့်ခဲ့လိုက်ပါဘောအဲ့ဒါပဲဘူးဘီစားပြောနေမှာမသိခုနကဘီစားပါအဲ့ဒါကြည့်ရောကြီးပဲလိုက်မင်းလည်းကောမဟုတ်တယ်နော်အိမ်လက်ထဲမှာပန်းစည်းလေးကွာပန်းပန်းဟိုးကြီးလေအော်လှုပ်လိုက်မတလို့ကွာမင်းနဲ့မင်းအိမ်ထဲမှာပြောတယ်လေဟိုပန်းဟိုးလေးကိုပန်းစည်းဝယ်ပြီးစိုက်လိုက်ရင်ပွက်တိတ်ပြီဆိုအိမ်မက်ထဲမှာဟုတ်တယ်လေပြေးတာပန်းစည်းလေးပြေးပါဘောမင်းပန်းဝင်းနေကွာအဲ့အစင်မချိုးထင်တယ်နော်ချောပါလေပန်းဟိုးတော့ပါသေးတာပဲမင်းကလေဘွားလိုပဲရှိတယ်ကွာဝေးတယ်မရှိဘူးလက်မလက်မချင်းမကောင်းလားမေဘောလက်ဆက်မှာမလက်ဆက်မှာနေဘာလို့လဲတိုင်ရင်လုံးမှာသူတို့မိသားစုက200ယောက်တည်းရှိရအဖွားကြီးဂျူဒီပြီးရင်ဦးဝဲလေးဂျူဒီဝင်မယ်အဲ့ကြိုင်ကတော့ကွက်တိပဲပြေးလိုက်လေအခုကဦးဝဲလေးမှာဂျူဒီမဝင်သေးတာအဖွားကြီးပဲရှိတာမင်းကလေအော်အဖွားကြီးကတစ်ချိန်လုံးမထိုင်နိုင်ဘူးလေသူညောင်းတာနဲ့ဦးဝဲလေးလာမယ်လေငါတို့အယောက်နဲ့ကွက်တိလေဟုတ်တယ်မလားအဲ့ယောက်မှာမွင်းကနဲ့ပေါင်းနေလဲစားမယ်ကြည်တဲ့လုံတော့ယောက်
တော်ဦးဝဲလေးရောဟိုအိမ်ထဲမှာရှိတယ်လေဘာလို့မလို့ဟောဦးဝဲလေးမှာထားလို့ပန်းဦးလာပို့တာခင်ဗျာငါလည်းမသိပါလားအဲဟိုဟိုတော်တော်မသိလို့ပါဝဲလေးပြောတယ်ဟိုအဲကနေ့ကပန်းဦးပါတဲ့ကျတော့ဖုန်းလေးတက်ပြီးတော့ဟိုဝါပြီးတော့ဟောင်းနေပြီတဲ့ရှော်လို့လည်းမရတော့ဘူးတဲ့အဲ့ကြောင့်မလို့ဟိုပန်းဦးတက်လေးဝဲခဲ့ပါဆိုလို့ကျွန်တော်တို့ဝဲခဲ့တာအဖြူအောင်လေးခင်ဗျာအဖြူအောင်လေးအော်အေးအဲ့ကပါဟောင်းနေတယ်ဖြူလေးလှတာပဲမင်းတို့ကရွေးတတ်တာခေဒီကောင်ရွေးတာအရာရွေးလာလှတယ်တော့လှရင်ဝင်းကသုံးဝပြပါဟုတ်တယ်လာတာနှစ်ယောက်ထဲသုံးဝအမဟုတ်ဒီလိုလေဦးဝဲလေးကပါထားတယ်ဒီပန်းကိုလာပို့မယ်ဆိုရင်နဲ့ဟိုဦးဝဲလေးကကျွန်တော်တို့ဝင်းကသုံးဝကျွေးမယ်ဟုတ်ကဲ့ကျွန်တော်နှစ်ပွဲစားမယ်ဒေါ်လေးရေသူတစ်ပွဲစားလိုက်မယ်ဒေါ်လေးခေါဒီကောင်က6500တောင်ကျတယ်နော်ဝင်းကသုံးဝသလုံးကျမှာမဟုတ်ဘူးဟိုအလဲလဲလှတာတော့မင်းတို့ဘက်ကကျေနပ်တယ်နော်အဲ့ဒီသဘောမဟုတ်ပါဘူးဟိုပန်းကကျွန်တော်လက်ဆောင်ပေးတာပါဟိုမင်းကအွေးလေးကကျွေးမယ်လို့ပြောထားလို့သူ့စေတနာကိုအတိမတ်ပြုရင်နဲ့စားမယ်။ဟုတ်ရမယ်ရမယ်။ဟုတ်ကဲ့။ညနေမင်းနဲ့တက်။အမေတမိဆက်ရောက်လိုက်မယ်လေအမေအိမ်မော်တက်တော့။ဟမ်။တမိမရောက်နဲ့ဟိုအိမ်မော်တက်ပြီးပန်းအောင်သွားလေတော့။တက်ပေးပန်းအောင်လေ။ဟမ်။အွေးလေးဝေးလေးမထားတာလေ။ဟိုပန်းအောင်ဆိုလို့လေ6500ပေးရတယ်ပြီးတော့မွေးငါးသုံးမဲ့လကားစုမဲ့ပြောတယ်မလားပန်းအောင်လာပို့ရင်။ဟုတ်တယ်။အဲ့ကန်းနဲ့မှာလေပန်းတို့ရှိတယ်မလား။ပန်းဝါလေးဟိုဝါပြဖုန်လေးတက်နေပြီလေရှော်လို့မရတော့ဘူးလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဝါနေပြီဟုတ်တယ်အဲ့ပန်းနဲ့လဲရမှာဟုတ်တယ်ရော့သွားလဲလိုက်ဟုတ်တယ်အဲ့ပန်းနဲ့လဲရမှာအဲ့ကူလေဟေးဟိုငါတို့အိမ်ရောက်မကိစ္စဘူးဟိုသွားဖို့ဒိဋ္ဌာဒိဋ္ဌာကပြထုတ်လေဟင်ဘာအိမ်ရောက်ရလဲဘာအိမ်ရောက်ရမရှိဘာလိမ့်စားမှလည်းမရှိမင်းဘာရှောက်ပြောနေတော့ပတ်ဘူးလေဘာလဲဟိုအိမ်လိုက်သွားမှာလေအိမ်ကိုလိုက်သွားမှာလေအေးအေးအေးเออไอ้ไล่สาล่ะเอ้ยงาจังแกหลุตลอดอ๋อจนไล่สาเล็กขนาดตัวนี้ไล่วะเนาะไอ้มาจังแกหลุอะยาวเลยลูกถ้าสมมุติว่าเมียนลามาเปลี่ยนเอาเนาะยินดียินดีนี่แท้ไปก่อนยินดีนี่ရှိတယ်လေป้าน่ะတော့ငပြောဦးแท้ငပြောဦးအဲ့ငပြောဦးဒီแท้ๆလို့ပဲရမလဲဩမရဘူးล่ะအဲ့ဒါဆိုကျွန်တော်ငွေငါးတဲ့အကျော်แท้အကျော်แท้ခေါက်ဆဲကျော်แท้ဟမ်ခေါက်ဆဲကျော်ပင်းကျော်ပင်းကျော်ပင်းကျော်ပြည့်လေးနဲ့แท้ပြန်ဟာแท้ๆရှင်မများလေးရွှဲရွှဲလေးแท้เอ้ยงาเนี่ยป้าอูอ่ะบะยาลิดิไม่တွေ့ဘူးล่ะไม่တွေ့ဘူးလေလာရှာဘလူးဘလူးလို့တက်လာတာလေဘလူးလို့တက်ရမှာလေဒီအတိုင်းပဲတက်လာတာကွာအဖေါ်ပါလေဘာဘာလုပ်ဖို့လဲဟောဘာဟိုလူဟိုဒီပန်းဟိုကြောင့်ရှင်းမလို့ဒီပန်းဟိုကြောင့်ရှင်းမလို့ဒီပန်းဟိုနဲ့ပတ်သက်ပြီးလေဟိုတော်တော့ဘာမှမသိဘူးဦးဝဲလေးလည်းဘာမှမသိဘူးဟိုတိရကိုပဲတိတာဟိုကျွန်တော်ဒီပန်းဟိုလည်းဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးဟဲ့ဟဲ့ဟာဘာမောက်တဲ့ပန်းအိုလေးကိုဟိုအဝဲလေးလက်ဆောင်ပေးတာလို့ကြားရတဲ့အခြေစစ်တွေလွတ်သွားမှာဆိုလို့ဟုတ်လားကဲအဲ့ဒါဆိုလို့ကျေးဇူးပဲတော်တော်အမင်းတိဆူလေးပဲတော်တော်အော်နင်းနင်းဟိုဟိုတတိပိစက်တခုရှိသေးတယ်ဟာလေချစ်သေးဦးသေးမလားအဲ့ကောင်တတိကအဲ့ကောင်နဲ့မင်းနဲ့မိမဆန္ဒမဟုတ်ဘူးဟိုစိတ်နေစိတ်ထားပါဒီကောင်မိမစိတ်ဖြစ်နေပြီဘာလို့ဆိုတော့ဒီကောင်အလွတ်ရုံတွင်ခုံပါလေရောက်ကြလေးငငယ်လေးတွေပဲခံထားတာဟောတွင်ခုံပါဆိုမှရောက်ကြလေးပဲခံမှာပေါ့မဟုတ်ဘူးဟိုကန္နာကလေးဒါပေမဲ့အလုတ်ပိတဲ့ချိန်ကိုဘာဖြစ်လို့ तू ကအဲ့ကောင်လေးတွေအကုန်လုံးကိုဟိုသူ့အိမ်ခေါ်သွားလဲလို့ဒါမိမစိတ်ဖြစ်နေပြီဟိုလူရင်းမမဆုလို့လူရင်းမမဆုလို့နော်ဘာလာပြောနေရမလို့ဒီဟောလူရင်းမမဆုလို့ဆိုမှဒီကောင်ဘောင်းမီညီတွေပဲဟောထားဟာကျမအဲ့လောက်မညံ့ပါဟောဝဲလေးမညံ့ဘူးနော်မညံ့ဘူးမလားအဲ့ဒါကို့အဖြစ်ပေးဟင်မညံ့ဘူးလေအဖြစ်ပေးပေါ့ရှင်နော်ဘာဆိုင်လို့လဲလာပြီးတော့ဟိုသူများအစ်တင်နေပြောလဲအဖြစ်တောင်းရတယ်ရှင်နော်ရုပ်ရုပ်မောင်းတယ်နော်အမေနဲ့အော်ဒါမတိုင်ပါနဲ့ဟိုဒီဒီရက်ွက်ထမ်းပါလေဟိုတို့ဘု து ဘုံမှမကြိုက်ဘူးဦးဝဲလေးတယောက်တည်းပဲကြိုက်ကြည့်တာပါတကယ်ပါဟိုကြိုက်တာလေလေဟိုဦးဝဲလေးဆိုမွန်ငါဆိုင်ဆိုင်နဲ့လေဟိုအကျွေးတက်တက်တက်ပြီးတော့လေအကျွေးတန်းစင်နဲ့ဟိုတို့ကချစ်မိသွားတာဟာဟိုတကယ်ပြောတာဟိုအကျွေးကိုလေပတ်စံမရှိလို့မဆက်ဘူးလို့မထင်နဲ့နော်ဟိုအကျွေးမရှိရင်လေဟိုတို့မေ့သွားမှဆိုလို့အကျွေးလေးချန်ထားတာရှင်နော်ဒီမှာအိမ်ပေါ်ထိတက်ပြီးတော့ရည်စားစကားပြောတိုင်လို့ရတယ်နော်တိုင်မယ်ဆိုလဲတိုင်ပေါ့လေပြတ်တက်နိုင်ပါမလဲတို့ကချစ်မိတာဝဲလေးတိုင်လိုက်လို့တို့ကအချုပ်ပဲရောက်ရောက်ထောင်ပဲကြကြတက်တက်ကြုံမဲ့ဖြစ်ဖြစ်သေတံပဲကြကြကျိုးမိမဲ့ဖြစ်ဖြစ်တကြုံမဲ့ပို့ပို့အော်တော်ပါတော့နမိတ်မရှိနေမှာဖြစ်နေကဲတော့မမေးတူနေမယ်သူပြောတာလေအဖြစ်ကဲစဉ်းစားရပါမယ်ကဲတော့ပါတော့ဆိုမှာကိုအဲ့လိုသွားရင်ဟိုတော်တော်တက်တက်ကြီးမြင်နေမှာပေါ့အော်လာတော့ရှိဘူးလားဟိုလာတော့ကတော့ဟိုဒေါ်လာဟိုအကာအကွယ်လုတ်ပေးထားတာဟာကိုတက်တက်ကြီးဟိုလမ်းကြောင်းရှင်းရှင်းတစ်ချစ်ကြည့်လိုက်ပါကဲ baby ကြည့်ရှုပ်မင်းမဟုတ်လေလာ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 ကျန်တော့ဟုတ်ဟဲ့ဘယ်ပြပါလဲဘခုနကမောင်ရေးစားတာကလူမဟုတ်ပဲလားမသိဘူးဟုတ်ပါတယ်လူပါဟဲ့ဟုတ်တော့
ไปเลยเสียว่ะเดี๋ยวสิรู้สิแต่ตอนนี้โอเวลิสุขันเนี่ยมาซื้อเลยโอเวลิฮะโอเวลิยี่จี้อะไรเพื่อจะซื้อเลยเดี๋ยวอาบิสมาเปล่ามาเลยโอ้ที่ยี่จี้รู้ป่ะอ๋อตีอ่ะพี่ตั้งมึงมาโอ้โหพนักพนักพนักไปเลยพนักจังเลยเชนอ่ะไม่ใช่พนักอยู่ดีพนักได้จังกันโอเวลิโกรธพี่ก็ รูมิโอจูเลียตมาตาดีเลยนะเชนรู้ตัวเนาะหลบหลบไปตัวเราไหมเนาะตัวเสียชาติมาว่าเฮียงาตั้งไงนี่นังเอาเลยตาวงไปเลยแต่ไม่มาบงสู่เอ็งบอกพี่เอาละไหมเฮียตะกุลเสียเนาะแต่แบบนี้จูสังอะไรเปล่าอะไรเปล่าอืมอุตคาคุยมาลีจะหายก่อนนะงั้น ง่ารู้หรือว่าง่าไม่มากว่าเขาบาดเลยคุยมาลีเปล่าดวงอ่ะจู้ๆงาตัวเราเล่าอย่างไรสักเพียงตัวจริงแหละไม่มาสูบเล่าอย่างไรสักงาไม่รู้อย่างไรเอ้ไอ้ดอกไอ้ดวงอ่ะคุยไปเสียงอ่ะงาเอ๋งาลองไปเลยจ้ะฮะเล่าดวงไปอะไรฮะไปอะไรบ่ฮะคุยมาตีนสิเล่าดันอะไรไม่มาเล่าดันรู้ละเล่าไม่เอาบ่ฮะฮะทีนี้ฮะบาร์บี้เล่าดีกว่าโอ้อะไรเล่ามักกะบูฮะงาเย็นเนี่ยมาตู้ชิดเดชิดเดียกว่
9000 တော့ပေးရလိမ့်မယ်နော်ဟာအိမ်မိမကိုပြန်ခေါ်တာ9000လုံးပေးရလားကွာဟဲ့ဘာရှောက်ဖုန်းနေကြတော့ဘာမွေးကြည့်နေလဲညစ်ညစ်ပဲဘာရှောက်လို့မင်းဘာဒီတွင်းနေတာလဲကွာငါပြောတာဟိုငါမိမကိုပြန်လာအောင်ခေါ်ဖို့အတွက်9000လုံးပေးရမလားလို့အကျိုးဆောင်ကအကျိုးဆောင်ကငါမတက်နိုင်လို့ပြောတာကွာဟောအဲ့ဒီလိုပြောစမ်းမကွာရပါလေရတယ်ဟဲ့ငါတကယ်ကြီးနဲ့ညှိလို့ရတယ်နော်ဟဲ့အေးရှောက်ခိုင်းလို့ရတယ
ငယ်လေးတွေကျေးဇူးရှိလို့ကျွန်တော်အိမ်ကိုခေါ်ထားတာ။ညီမလို့အေးမအေးရွယ်ချင်းများတခေါ်မချပြန်ပြောနေလိုက်တာ။အာအမေဆိုလဲအမေစိတ်မျိုးထားလေ။ဟာသူများနေမရကြမှာဝင်ဝင်ပါနေပြီတော့များ။အမလေးငါသာညီတော်ရင်ဆိုညီတလို့ပြောမလား။အာကျမတော်ဆိုလို့ရှင်လေလေရှစ်စိတ်မျိုးထားမှာမဟုတ်ဘူး။တခါလေသူများအိမ်မှာလဲလာခေါ်ကတ်စားနေသေးတယ်။အမလေးလေးလေခေါ်ကတ်စားတယ်ငါသူ့ရင်အိမ်ကိုငါလာစားတာဘာဖြစ်လဲ။ဒီမှာရှင့်တူကလေကျမလဲကျမယောက်ျားရှင်တော့ကလေစိုင်နေစိုင်နေမပိုင်တော့ဘူးတခါလေကိုလင်ကမပြောရဘူးမပြောဘူးမပြောနဲ့ तू ရတဲ့နေရာတကဝင်ပြောနေဟာဘာဖြစ်နေကြမှာလဲဟာဘာဖြစ်ရမလဲရှင်တော်ဘာကျမနှက်ခမ်းနေတဒန်းဝယ်လို့လဲတခါလေပြောလို့မဆုံးဘူးဟမ်အဲ့နှက်ခမ်းနေတဒန်းကဘလောက်လဲဆိုတာမေးလိုက်စမ်းပါဦးကဲဘလောက်လဲတတောင်းနဲ့ပါဟဲအဲ့တော့ဘာဖြစ်တာလဲဘာဖြစ်တာလဲအဲ့လေမလေးကျမကနှက်ခမ်းကြီးအကောင်းစားပဲတုံးတာလေဒါတော့အတ္တသာဆုံးဝယ်ထားတာရှင့်ဝင်ငွေပေါ်ကြည့်ပြီးကျမကတဆင့်ချင်းမြင့်အောင်မှာကြားတယ်မို့လားဒီလိုအတော်ဖြောင်းကြည့်လို့ငါကပြောတင်တာပြောတာကို तू ကမကျေနပ်ဘူးကဲအဲ့ဒါတော့ပြောတင်တယ်ဟာပြောတယ်ဟမ်မဟုတ်လေနှက်ခမ်းကြီးတကောင်တတောင်းပေးရမှာတော့လူကြီးတယောက်အနေနဲ့နည်းနည်းတော့ပြောတင်တာပေါ့လို့ဘာနည်းနည်းပြောရမှာလဲရှင့်တော်ကလေမနာတဲ့ဒလက်ဆက်ပြောနားတော့မခံနိုင်ဘူးအဲ့ရှင့်တော်ကိုရှင့်ကြည့်ပြီးဆုံးမလိုက်ဦးလာလာဘာဟာနင်နေမရချင်လို့နင်နားနေတာတော်တော်ကတော့ဟုတ်သားပါဟာမင်းပါလေကို့တော်ကိုကိုညဆောင်းမရငရဲကြည့်ပါဘောဟာဒီမှာရှင်ငရဲမကြည့်အောင်လို့လေနောက်ခါကျရင်ရှင်တော့ဘာမှပြောလို့မရဘူးပစပပိတ်ထားလိုက်အေးကောင်းလေအေးအကျိုးပြောဟာမဟုတ်ဟာတော်ကတော့ဟဲ့ဟဲ့ဒီမှာဘာလဲနင်ငါ့အမျိုးမျိုးငရဲပိတ်နေတာလားဟဲ့မိအိမ်သားဘာလဲအိမ်သားကဘာအိမ်သားလဲဟေးငါဒေါသဖြစ်သွားလို့ဒေါသဖြစ်သွားလို့ရှင်နဲ့ကျမရန်ပြရမှာလားရှင်ကိုလိုက်ထောက်ပေးနေရမှာလားထောက်ပေးကြမလို့ထောက်ပေးကြမလို့နင်တော့ငါမျက်နှာကိုမထောက်လို့ငါတော့ပုစုပဆက်ပြောတာပေါ့ဟမ်ဟဲ့ငါတော့အဲ့လိုပြောငါငိမ့်ခံနေမယ်များနေထင်တာဒီမှာရှင်ကငိမ့်ခံမနေတော့ဘာလို့ချက်လဲကပြောစမ်းပါအောင်တော့အိမ်မဆင်းဆင်းဘာလို့ချက်လဲတမဘူးအတော်မဆင်းနဲ့နင်းကိုပြောတာနင်းကိုပြောတာအဲ့ရတော်ပြီဒါတော့သဘောပေါက်ကျွန်တော်သိပြီအဲ့တော့မိမအိမ်ဘောကဆင်းသွားတော့ငွေဘလောက်ပါပါအဲ့ဒါတော့မသိဘူးဗျငွေကသူကိုင်းတာဒါဆိုရင်တန်ဖိုးရှိတဲ့ပစ္စည်းရောဘယ်နှမျိုးပါလာလဲတခုပါပါပါလေဗျာဘာလဲတခုဟိုဘာဘာစိတ်စိတ်စိတ်ငကစိတ်ငကဟာโอเคဗျာအဲ့ဒါကျွန်တော်ဓာတ်ပုံပါဓာတ်ပုံပြဟိုကျွန်တော်အလှရိုက်ထားတဲ့ပုံတော့မရှိဘူးဗျာဟိုကျွန်တော်လိုင်စင်ဓာတ်ပုံတော့ရှိတယ်သူကဟိုခပြုံပြုံလေးဖြစ်နေတော့ခင်ဗျားပုံလိုရင်လို့ပြောနေတာမဟုတ်ဘူးကျုပ်တို့ကခင်ဗျားမိန်းမကိုလိုက်ရှာမှာခင်ဗျားမိန်းမဓာတ်ပုံကိုပြောတာဟောပါပါပါလေပါပါပါဟောင်းလေးဟောင်းလေးဟဲ့ကဟဲ့
ဝေးကြီးအချိန်ကြီးပြောထားပြီ။ဟောအကုန်ပြောထားပြီ။ဘယ်လိုပြောထားလဲ။ဟိုမင်းတို့အရင်ဆေးပဲလေတသားငွဲပေါ့။မဟုတ်ဘူး။ဟာမှားနေပြီ။မှားနေပြီ။အဲ့တော့ဓာတ်ပုံဆိုင်ကိစ္စတော့ငါတို့ကမှားပြီးပြလိုက်တာ။ဟုတ်တယ်။တသားငွဲမဟုတ်ဘူး။ဟုတ်ဘလောက်ကြောင်းတော့ပြီ။ဘလောက်ဘလောက်တသိန်းခွဲ။ဟင်။ကြာဟာမောင်ထေးရ။ဟင်။မင်းလက်ဖေးဆိုင်မှာပြောတော့9000နဲ့လက်ခံလိုက်ရင်အပြီးသား။ဟင်။အဲ့ဒါမပြောရဘူးလေ။ဟုတ်တယ်။မင်းတို့ရေးစစ်ပါလားကွာ။ဟဲ့အောင်အရင်ကတော့မင်းမိမငါတို့ပွဲကယူသား3000ပေးလိုက်တယ်အခုကမင်းကဘာလဲကွာငါတို့ရမှာ1000ခွဲမင်းဖြတ်ကုန်တာ9000ခွဲတရားလားကွာဟိုအဲ့လိုမဟုတ်ဘူးလေဟိုငါရမလားလို့လုပ်ကြည့်တာမရလည်းမရတော့ခုမင်းတို့ချင်းချင်းတွေ့ပေးတယ်လေပြောကြပြောကြကြဟိုဟုတ်ပါတယ်ဗျာဟိုအရင်ဈေးဟို1000ခွဲနဲ့ပဲလက်ခံလိုက်ပါဗျာမရဘူး1000ခွဲကြောင့်မပြောနဲ့တော့ကျွန်တော်ဈေးပြောင်းသွား3000ခွဲဖြစ်သွားပြီမရတော့ဘူးမလုပ်ပါနဲ့ဗျာဟိုကျွန်တော်အဲ့ထဲမှာလေအခု60ပတ်စံ9000ပါတယ်အဲ့ဒါဆင်ရန်ပေးခဲ့လိုက်မယ်ကျွန်တော်မိမအိမ်မော်ရောက်တာနဲ့ကျွန်တော်1000ထပ်ပေးပါမယ်နေပေါင်းနေပေါင်းနေပေါင်းခင်ဗျားလည်းကျုပ်တို့ကအခု1000ခွဲနဲ့အလုပ်လက်ခံပြီးတော့ခင်ဗျားစကားပြောနေတာမဟုတ်ဘူး1000ခွဲတောင်းနေတာဗျာဗျာ1000ခွဲပဲထားပါဗျာအခုတို့ကလည်းဘာရင်းမဆက်ရတာလည်းမဟုတ်ပဲအရင်မဆက်ဘူးလို့မပြောနဲ့လေဟာဒီကိစ္စလွယ်တဲ့ကိစ္စမဟုတ်လို့လားခင်ဗျားမိမကိုရှာတယ်ဆိုတာဟုတ်တယ်ကျုပ်တို့ဘာရင်းမဆက်အောင်ဆိုမဲ့ခင်ဗျားမိမအိမ်မော်ပြန်ဖို့တဲ့ဘလို့လောက်ရမလဲဘလို့ကြံစည်ရမလဲအိုင်ဒီယာတွေခေါင်းထဲထုတ်ရတာအဲ့ဒီအိုင်ဒီယာတန်ဖို့ပြလို့မရဘူးဗျာခင်ဗျား1000ခွဲမပြောနဲ့15000ဆိုတာတန်တာပဲဟုတ်ပါတယ်ကွာဒါပေမဲ့ကျွန်တော်တို့ဒီ1000ခွဲနဲ့ပဲလက်ခံမှာဟိုကျွန်တော်ဆင်ပေးခဲ့ပါမယ်မှာကျွန်တော်တန်းထားပါကိုရဲ့လုပ်ပါဗျာအာတော်ကွာမိတ်ထိုင်တော့မကြောက်နဲ့ကွာဒုက္ခပါတို့ကဲရအဲ့1000ခွဲပဲလက်ခံလိုက်တော့ကွာမင်းလုတ်တယ်နဲ့အကုန်နှုတ်ချိုးနေပြီဘာလို့1000ခွဲတွေကိုတက်လို့ရအောင်မလုပ်တော့ဤကွာပေးပေးဆင်ငါတော့ပေးဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဘုန်းတရားလေးမညက်ချင်ပါဘူးလေမမနော်ဒီလုတ်ရောတော့ဟိုကွာလာပါဖြစ်တယ်နော်ဒီလုတ်ကလုံးလုံးလေးပေါ်လာလုံးဝမလွယ်စရာတက်တယ်အော်မင်းကစိန်ခေါ်တာလားမင်းကပြောကွာကြီးတယ်လေဒီမာတိကြီးရတယ်သေးတာကပူပညာပါတယ်ဟင်းဟောဒီမှာအဲ့လောက်သေးသေးလေးမင်းပြစ်နိုင်မှာမလားဟောကဲရောမင်းတရားလို့ရတာဘဲပုံသေးတယ်ငါသေးတယ်လေကဲကြည့်ဟမ်မင်းဟိုကြည့်တာအော်အေးဟာဝင်သွားပြီမလားဝင်နေဟေးအဲ့ဒါပဲအဲ့ဒါပဲနော်မင်းစောအကုန်မဲတာဟမ်ဟမ်ပြဘာလို့မလဲကြည့်လိုက်ဟမ်ခါညစ်ပါတယ်ကွာဟေ့ပြေးလိုက်မယ်နော်ဟမ်မင်းဟိုကြည့်တာပါတော့ပြေးလိုက်တာလားနောက်ကိုမစားတော့နင်ကလည်းရဲနေတယ်။အဲ့နှစ်ခါလေးဆိုတာလေ။ဘယ်အဆုံဘယ်ရောက်လာလဲ။အပေါ်ကြောက်တော့ပါ။မင်းအံ့ဩနေတယ်မလား။ဝင်သွားပြီမလား။ဟုတ်တယ်။အပိုင်ပုံနဲ့တော့မဟုတ်ဘူး။ဟာလိုဝါဘန်းနဲ့ဝင်သွားတာ။ဟာလို။ဟာလို။အော်လက်စားတက်တော့ရှင်းလုံးနေရာကိုအပေါ်ကြောက်လာအောင်မလို့။လာရှင်းလုံးနေရာကိုထွက်ခဲ့လား။ထွက်ခဲ့လား။နေရာကိုထွက်ခဲ့။ဟေးမင်းလက်ခဲ့ပါတော့နော်။ငါလည်းမဆိုင်ဘူးလေမင်းကောစားတဲ့ကိစ္စကို။ကာပါဝင်လက်ခဲ့ပါတော့။ဟိုမင်းကတပြိုးပါလား။ဒီမှာခင်ဗျာဒီမှာဘာတော့ခလဲအောင်မေတိုင်မလို့မှားကြိုက်ပြီးတော့တောင်းမှလို့ပါဘာလို့ကျွန်တော်တို့ကိုကိုကိုနုဆွေးကဘာလို့ယူသွားတာလဲဟဲ့ရှင်းနုကိုနုဆွေးကဘာလို့ခါလာပိုင်းနဲ့ရောက်လာတာလဲဟုတ်တယ်မဟုတ်လေကျွန်တော်ဟိုထဲပြစ်ထည့်လိုက်တာလေအဲ့ဒါဂိုးစီဂျိုပြီးတော့ဟိုဂိုးကြီးအပြင်ရောက်သွားတာဂျိုရောဂျိုရောဂျိုရောရှင်းနုကိုနုဆွေးရောက်သွားမှာအဲ့ဒါကောင်းတာပေါ့အဲ့ဒါကောင်းတာလားကောင်းတာလေဟိုဒီလိုလိုလို့လေဟိုဟာလားဟိုဘလာရောဝင်ဘလာဘလာရောမလဲမသိဘူးဦးကြီးငါးဘူးသာလောက်ရှိတယ်2000ဝယ်ညာ2000ဝယ်လားဟုတ်ပါများရောတခုတော့ရှိရဗျာကျွန်တော်တို့အခုအလုပ်စဉ်က9000ပဲရခဲ့တယ်စားတာတောက်တာနဲ့လမ်းစည်းနဲ့ဆိုကျွန်တော်က2000လောက်ပဲကျန်တယ်မလို့ကျွန်တော်ပြောကျွန်တော်ကဖြစ်မှာဒါညမာလေးတို့ဖေးမဟုတ်ဘူးဒါပိုင်ရှင်ပါရှင်ပြောနေအပေါ်လေးပြောနေလေရောကွာညောင်းနိုင်စကားလိုက်ခဲ့ခဏနေပါဦးအကျွန်တော်တို့လည်းဟိုကျွန်တော်လည်းပိုင်ရှင်ရှိပါတယ်ခဏလေးပါကျွန်တော်ပိုင်ရှင်နေသွားလိုက်ပါဒီလက်ပုံကဟိုဘုသူ့ပုံလည်းသိလားဟေ့ဒါကျမတပုံမဲ့ကျမအပြုံလို့ရထားတဲ့ပုံရှင်းတော့ဘလို့ရလဲ။အော်အဲ့ဒါကိုလေအမယောက်ျားလိုယူဆတဲ့တော့ဆယ်ရှာတယ်။အဲ့လူကမော်တကားတစ်စီးနဲ့တိုက်ပြီးလမ်းမှာလဲပြီးတော့အဲ့ဓာတ်ပုံကထွက်နေလို့ကျွန်တော်ယူပြီးအမောက်လာပြတာ။ဟေး။အဲ့ဒါဆိုကျမယောက်ျားကိုလဲသွားတယ်ကာသမားကိုပြေးလာ။ဟမ်ဒီမှာလေကျွန်တော်ခါနဲ့ပန်းနာတယ်ဒီကောနော်။ကဲဒါမတ်ခါရတော့ခါရတော့အမယောက်ျားခါရတော့ရှင်းလို့ရခါရလေကျမအဲ့ဒါစောင့်နေတာအဲ့ဒါလာတော့မမစောင့်နေတော့လေခါရတော့။အော်မလာလာခုလာနေဒီမှာဘာတွေဖြစ်နေကြတာ။အော်ဘာလို့ပြလဲဆိုတော့နောက်ကြမှာရှိမယ်ကောက်ဝတ်တယ်ဗျာလားဟုတ်ဟုတ်ဟာလောဝန်တယ်ကောက်ဝတ်တယ်သွားပါဟဲ့သွားပါဟာ
ไม่ใช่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 ไ
ชิคกี้พายเข้าแล้วตัวไม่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 ไม
ไม่มาเปลี่ยนเราตู้โรงงาดาดาเยอะดาตะตองฮะตะตองดาบ่เลยดาโบดาหน้าทองครับพี่ฮะบ่รู้ไปมาลูกโอ้มาเล่าลูกว่านี่บอกเค้าเมียเราคุณน่ะฮาลองงาบู่บ่เล่าเลยหน้าตองเว้ยหึโหบูญีงาบู่หน้าตองเว้ยโอเคตะบู่บ่เล่าเลยหน้าตองหน้าตองงาบู่งาตะตองไม่ใช่มาบ่เปีย ไม่ต้องเอาหน้าตัวด่าเลยเอ้ยไม่ไม่มีทางไม่เอาหน้าตัวด่าล่ะเราพูดด่าเลยเราพูดด่าไม่ใช่มาบ่เว้ยเยอะๆๆตะตองเยอะเดี๋ยวนี่ไม่อยากได้อูสีบ่ทับไปอูฮะสีบ่เอาได้จ้ะมาเสียไม่อยากได้นี่ก็เช่นกันเช่นกันน่ะทับไปทับไปไม่เอาเยอะตะตองน่ะเอากงเว้ยเค้าเรียกจีนแน่ๆมันแน่ผู้สรุปชื่อเองเค้าเรียกมาบูญีงาบู่น้าตองเว้ยเนี่ยเลี้ยงมาแล้วสรุปเยอะได้มั้ยแกเยอะสักได้มั้ยฮะตะนี่ชุบตัวก็ตะๆๆตั้วม
ba ja ku li le kwa chauk ka ja ku li ba da bian ni le kwa mho bya shin ni shin ni he shin ni ho ma ti lu no ma pyo ma lein mho ma lein ma le shin ni yi ba lo kho la da le shin ne jama ne kwa shin le ma kho ma lo kho la da ha ni ma sa ja ni ba de ai lu pa sa mya mi pa sa mya mi ba ba lu le ha မင်းမလင်မယားနဲ့ပြန်ပေါက်မှမယ်ဆိုမှခင်ဗျားကကွာရှင်းမရှင်းနေပါခေါ်လာတာမဟုတ်ဘူးလေခင်ဗျားမင်းမပြောတော့ဧည့်သည်စောင့်နေဆိုကျွတ်တော့ရှင်းနေမယ်ဘယ်သိပါမလဲဦးလေးကဧည့်သည်စာတေးကြတယ်နော်ရှင်းနေကွာအော်ရှင်းနေလားအော်ရှင်းနေဆိုတိုင်ကြရှိခဏလေးလာအောင်လာကျွတ်ကျွတ်ရှင်းနေတယ်ဗျာနေရုံးကဲရောက်နေနေတော့ကန်စတာမကောက်ဘူးအထက်ပတ်ပတ်ပတ်လောက်ကြတော့တိုင်မင်းလို့တိုင်မင်းများဆိုပြောတယ်ကွာတိုင်မင်းဆိုတာခွင်းစာခွင်းစာတိုင်မှာစာရင်းနဲ့တိုင်ကောင်ကြောက်တယ်မို့ကျွတ်လေးဦးလေးကခုဟိုသူတို့လင်မယားကွာရှင်းဖို့တွေ့ကိုရရှိနေလို့ပြီးတော့စာကြုတ်စာထဲနဲ့ question ပြမှာဟုတ်လားဟုတ်တယ်လေအဲ့ဒါဆိုကျွန်တော်မေးမယ်ဦးလေးကအဲ့တော့ဦးလေးကဦးလေးမိမနဲ့ကွာမယ်ဆိုရင်တော့ဘယ်သူရှိနေလိုက်ပြမှာလဲဟာငါမိမနဲ့တော့ငါမကွာရှင်းနိုင်ဘူးကွာဟုတ်အဲ့ဒါဆိုလို့ရှိရင်သူများလင်မျိုးတော့ကွာမကွာရှင်းနိုင်လေဦးလေးဝက်လိုက်မှာမကြောက်ဘူးလားကြောက်တယ်ကြောက်တယ်ငါယူထားတဲ့မိမလေးငငယ်လေးရှိသေးတာကွာဟုတ်တယ်အဲ့လိုမြင်များပြန်တော့နော်သူများတော့ပါသွားအောင်မယ်ဂရေမင်းအုံနောက်ကိုငါထောက်ပြီးတော့ယူထားလိုက်ချင်တော့ကွာအေးအဲ့ဒါဆိုလည်းငါလည်းသေပြီပေါ့ကွာဟင်ပြောဒီနေ့ကတော့ဘာကျုံးမြတ်မှမရဘူးခင်အဲ့ငါတို့ပတ်စံလဲကုန်ပြီငါတို့ပြမယ်ငါတို့အကြံထူရငါတို့စားစိတ်သွားစိတ်ကလေးနင်းနေတော့တော့ပြန်တောင်းရမကောင်းဘူးလားဟမလီဒီလင်မယားဝင်သွားတဲ့ပုံကြီးကိုနောက်တစ်ပတ်ကျပြန်ထွက်လာရင်ကောင်းအိမ်မဲပြန်မယ်လားကဲရှင်ဘယ်ထိလိုက်လာအောင်မလဲဟောဟိုလိုက်လို့ရသလောက်ထိလိုက်မှာပေါ့ဘာလို့ဆိုကိုဝဲလေးစီကကိုတောင်းတဲ့အဖြစ်မမရသေးတာကဲအားဆိုဒီနားမှာပဲချက်ပါလေကိုစစ်ပြီးတော့မလျှောက်စေချင်ဘူးကျောင်းညောင်းမှဆိုလို့ဒီမှာရက်ပြီးအဖြေပေးတော့ဟုတ်လားပောင်းဝင်းကျင်ကြည့်အောင်နော်ပောင်းဝင်းကျင်ဒါကုလူရက်ခွေလေကုလူပောင်းဝင်းကျင်ပါလေဦးဝဲလေးကအဲ့ပောင်းဝင်းကျင်တက်တက်ထားပြီးအခုအဖြေပေးမှာပေါ့သူများကြီးကြားကိုရှောက်ပြောမယ်နဲ့ရှင်ကျမဆရာဖြေလို့ခြင်းလဲဆိုရင်ရှင်စီမှာအလုပ်တစ်ခုတော့ရှိမှာဖြစ်မယ်ဩဦးဝဲလေးရဲ့ကုစီမှာအလုပ်က၄ခုတော့ရှိတယ်ဟာနော်ကားပွဲစားအိမ်ပွဲစားချမ်းပွဲစားအခုနောက်ဆုံးလုပ်တယ်လို့အကျိုးဆောင်လို့ဗာကျိုးဆောင်လဲသိလားแกกวดแท้มาดิเลี้ยงแม่ดิกวยตัวเราโกอ่ะเปลี่ยนป้องทุบไปดิไอ้หนูนี่อโจซองไอ้ลูกก็บ่รู้เลยสิว่าดิไอ้ลูกโหเลี้ยงแม่ดิเปลี่ยนป้องไปอย่างภิโหอูเวลี่เนี่ยคุณแม่เมียๆป้องออกแล้วยวยขึ้นน่ะหลุดอ่ะရှင်းหลุดเนี่ยตะคู่มาเลยเฉยไม่ใช่ไอ้นอกสงอโจซองลงสู่โปรองซูดิอ๋อบ่รู้จริงไม่ใช่อ่ะมาเลยอะกูแกกวดแท้มาตะยมาเราไม่อ้าวดาโกอ่ะไอเดียอู้ตัวลงเนาะမလေအခုနောက်ပိုင်းဆိုလို့ရှိရင်လေဟိုလင်မယားပြန်ပေါင်းထုတ်ပေးတဲ့အပြင်ကြောင်ပြောက်တော်ရောခွေးပြောက်တော်တွေရောအကုန်လုံးလေကိုကကန်ထရိုက်နဲ့ပတ်စံယူပြီးတော့လိုက်ရှာပေးရတာဦးလေးရဲ့တော်တော်ကြီးပေါအောင်မသိလားအဲ့လိုလူမျိုးဘလို့စိတ်ကူးမျိုးနဲ့လက်ခံမှာလဲဒီမှာရှင်အဲ့အလုပ်တွေလုပ်နေသေးရလေကျမဆရာဖြေရဖို့လုံးဝမစင်စားနဲ့အေးရှစ်စီမှာတေချာတဲ့အလုပ်တစ်ခုရပြီဆိုလို့ရှိရင်လာခဲ့အဲ့အလုပ်ပေါ်မှာမူတည်ပြီးတော့ကျမစင်စားမယ်တကယ်ဦးလေးလ
ลาไล่ดาลาไล่เซนเซนเซนเปียบ่อ๋อซะๆๆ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 ๆ
ตั้วซะมาเปียตั้วซะมาตั้วซะมาบาเกษตรสิเลยเปียวตั้วโหบาเทปาတော့โทอ่ะโหอลุอัพโหลาดาเลยอืออโจ่ส่องเลยสรุปกูတော့อัจฉนาอูอืออะล่ะตุจตุจกูจ่องใส่กูตู้ตุเนี่ยแหละโทชินเนี่ยมาอืมบาเป็ดไม่ยอมกုတ်ชินนี่กုတ်ชินนี่วี้ชิดาชิดาอ๋อดิอ่ะจุ้ยไล่โหลชินเนี่ยเขานอกเสียถั่วตองมั้ยบาชินน่ะแหละเจ้าๆจีนลาพี่တော့ ก็ต้อนแล้วเปียอ่าบาเกษตรสิเลยบาลุกขึ้นน่ะเลยเปียวโจ๋ส่องเลยสรุปตะอัดตาเอลิบาอ่ํามาเลยกระดิสรุปน่ะแม้ไปจ้าวอูดะอะกูมาไปลูกโกดันด้วยอ่ะชิเสียไอ้ดอชิเสียไอ้เนาะบาจีอ่ะครับเนี่ยหมอเลยโหเจ็มมุ่งเนี่ยชิเสียเลยกาลาเลยอ่ะหล่าเฮ้ยบ่ลงมาเลยเปียวมิ้นเห็นบามิ้นแล้วเจ้าจ้องล่ะฮะมิ้นแล้วเจ้าจ้องล่ะไอ้กูดีเจ้าว่างานได้ไม่ใส่ไม่ให้ใครเนาะดิไม่กัดเล้งเนี่ยค่อยมา คือจอทุกอ่ะเนี่ยตู้อยากจะไอ้บัวซินทวาหลูเนี่ยอโจ๋ส่องเพ่อ่ะไปเหมือนสรุปตู้ยောက်ด่าอ่ะจ้วยซ่องโหปรมาတော့ตู้เนี่ยยောက်ๆชาคันไม่รู้เว้ยอู้တော့ไม่รู้တော့อู้อ่ะเนี่ยกระดิเล้ชื่อนี่บีเว้ยเค้าเนี่ยจ่มตั้วไม่ทีเนี่ยสกาก็เปลี่ยนเปียวเนี่ยหน้าๆเปลี่ยนเปียวจ่มโดดซะเราไม่รู้เลยจ่มโดดด้านน่ะโดดเสยว้อมั้ยฮะดียกขึ้นเนี่ยไม่เปียวเนี่ยไอ้มิ้นน่ะเปียงๆเลยเอ้ยมิ้นน
กูเลี้ยงจ๋าบ่มาเลยซินว้าโหลเบลซินว้าล่ะเลยยีเว้โหยีเว้โหตั้วเลยเนี่ยจ๋างาโหลชาไปมาล่ะอะเดิบไม่ใช่เนี่ยเนี่ยตั้วชาบ่ล่ะตี่ยวแต่ไม่ตั้วแล้วบ่กระดิไล่มันไก่เนี่ยโหลปิ้วเนี่ยบลูปิ้วเนี่ยนะเกตอมเปียอะเดิบไม่ใช่ไอ้หลงงาโหลเล่นไม่ขันเปียแล้วตั้วตั้วสุ่มมาเลยไอ้หลงวินไปว่ายียันย่าล่ะอ๋อไม่ย่าดิกว่ามานะพี่ๆจ๋าดูชิบ้าชินเลยบ้าดิมาเนี่ยหลงงาเล็ดขันมั้ยตะแกไอ้มันเลยวินได้ล่ะจ๊ะมองสายโนเงินเนี่ยแล้วไปดีกว่าพี่จ๋าดูอเมียวตาทับบงไปโหมัดบงเนี่ยล่ะอ๋อทับบงပြောတာเนี่ยอยากจะทับบงပြောတာอ๋อมัดบงเนี่ยล่ะพี่ตามมัดบงเนี่ยย่าได้กูกูย่าอะล่ะไม่ตู้เดียวชาไปเนาะยังเยียจี้ล่ะติล่ะตู้ตู้เดียวชาไปย่าถ้าใครอเตตรงตู้เดียวไม่ตู้ใจตลอดตองอาบัวทุยทุยทุยตองตั้วละกูเมนหมูลูกว่าซิโลลึกขันน่ะกูบะลอกตองเลยยีจี้ได้อูงาပြောล่ะเว้ยเมนเต้นจี้ขันไหนเต้นจี้น่ะงาตองเนาะเมนอ่ะฉุเล่นน่ะลึกขันไล่มั้ยซิเมนตะตะลงจ้วยก็มาเมนอูเลยป้ามาไม่สั่นให้กองให้กองเนี่ยมีพลชอบเลยก็ตะร้องตรงเลยมั้ยพออีแมมดิจีแมมดิล่ะฮะหึพอเตวอะไรตัวเจ้าชาแก่น่ะเมนไม่รู้ชามั้ยแหละให้กองล่นๆเลยตู้อยากจะให้ปู่ว่างาติงเงินเนี่ยคัดสินสินงานนอกกะราไลค์ให้งาซีซั่นนัวเมนลุอารมณ์อุบีตัวดิแทปูเนี่ยดูว่างาเนี่ยตลอดตู่ดาเว้ยงาต้าส่วนยุ่งมั้ยจีแลปิ้งอภิเพ็งมางเยี้ยจีเนียวมั้ยฮะเนมองมินว่าโหแทปูเนี่ยอัตละไต่มาละลุอ่ะมาละเปียวมาลุเล็ดขันมั้ยส่วน5000ไปมั้ยอืมบลุเลยตะนี่ก็ไซก้าเนี่ยลุ5000ไม่เอาอูเนาะหึอะลงซุนยา2000 3000มั้ยอะกูอ่ะเต็ดๆตาๆเลยดีได้เลยยาไปแล้วญิ่นน่ะมามาตาเมกะเลยเล่นละ5000ยามั้ยบลุเลยบลุอูป้อเปกูเปงาสีมากว่าประสาทถ้าไม่เนาะมาได้ยังมั้ยเนาะมาได้ยังมั้ยมาได้ยังมั้ยใช่ๆๆๆเดี๋ยวกู4000จ้ะโหยาก1000ไปมั้ยเสร็จไม่ช้ากูล่ะต้อมมั้ยอะกูอะกูต้อมมั้ยล่ะลาบิเฮ้ลาบิเฮ้ใส่กันลูกอะเดี๋ยวไปกินแกเดี๋ยวตาเลยไม่ได้เลยเดี๋ยวเลยเอาเดี๋ยวเลยกูอ่ะตีนายอ่ะแท้ล่ะล่ะThank you.
ာလားမသိဘူးအဲအဲ့ဒါလက်ချပတ်စားပေးလက်ချပတ်စားပေးဟေးကျန်တဲ့ပတ်စားပေးတော့လေဒါဖြူလေဒါဖြူလေဟဲ့ဖြူလေဟာဟာခင်ဗျားတို့ဖြူလေတင်းရဲဟာတင်းရဲတင်းရဲဖြူရဲတင်းရဲတော့ဖြူလေဘာလို့ပြေးရမှာလဲဘာလို့ပြေးရမှာလဲအော်ခင်ဗျားဟိုဟိုဖြူဖြူကျွတ်တူးပြောတော့ခင်ဗျားဟိုရေဝဲသွားပြီဆိုဟာရေဝဲသွားတာကြောက်တဲ့နေရာသူ့ဘာကိုလိုက်ဖို့လားတင်းရဲမဟုတ်လားကျွတ်ကပြန်မရောက်တာဟာပေါ့ပါပြီဖြူဖြူလေဖြူဖြူလေခင်ဗျားတို့ကျုပ်ဖြူဖြူလေးကိုဒုက္ခပေးတဲ့အတွက်ခင်ဗျားတို့အကုန်လုံးရုံးရလိုက်ခဲ့ဟဲ့အဘရာကဒီလူသုံးယောက်ဟာကျွန်တော်တို့အင်တာပြီးတော့ဖြူဖြူကျော်တို့ကိုလောက်ကြပါဟာမလောက်ကြတာတော့မဟုတ်ပါဘူးဒီလိုပါဒီလိုအဘရာကကျွန်တော်ရှင်းပြပါမယ်ဟိုဒီလိုပါကျွန်တော်တို့ဟာဟိုကုညီတာပါခင်ဗျကုညီရဲဆိုတဲ့နေရာမှာလဲငွေကြီးကဏ္ဍတွေကျွန်တော်မပါပါခင်ဗျဟိုစေတနာတက်တဲ့နေပါဟိုဟာဒီဟာဖြူဖြူကျော်တို့ဟာဟိုသူ့မျိုးသားရေဝေးသွားတဲ့ကိစ္စကိုသိတဲ့သဘောမျိုးပြောတဲ့အတွက်သူ့စိတ်သက်သာအောင်ဆိုပြီးဟိုသူ့မျိုးသားနဲ့တူရဲ့ကျွန်တော်တကယ်ကြီးဆိုင်ကားစီအောင်အစားထိုးပြီးတော့သူစိတ်သက်သာအောင်ကျွန်တော်တို့ကဟိုဝိုင်းပြီးတော့ဖြည့်ဆည်းပြတာပါဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျာဟုတ်ဟုတ်ပါတယ်လူရှင်ရဲ့ဟိုတကယ်လို့လေဟိုကျမရဲ့ဟိုကျွန်တော်ရဲ့ဟိုပြဿနာမလေးအရင်ယူမယ်ဆိုဟိုဘက်ညက်ကိုပဲအရင်ယူပါလို့နော်ဟိုသူလေးတော့ဖြူဖြူတက်ထားပြီးပါလို့နော်ဟုတ်လားဟုတ်ပါတယ်ဟုတ်ပြီအားကိုးရတယ်လေအားထုတ်မောင်းနာအားထုတ်မောင်းနာနော်ကနော်ဟောဖြူကျော်သူရှမ်းဘာစင်လဲအဲဗျာဟောဟိုမှာဗျာသူဗျာရှင်ဟိုထိုးလိုက်ဟိုမှာဖြာထူးပါဆိုတော့ထူးထူးပါမှာဘာဖြစ်နေလဲမသိဘူးဘာဖြစ်နေလဲမသိဘူးမင်းကငါကြီးနေတော်ကြပြီနော်ရက်ကွာတော့မှတော်ချီချောက်နေတယ်ဒီမှုကိုအရင်ရောမှဆိုရင်မင်းတို့ဘာဆိုချုပ်တတ်ဝင်ဝင်မယ်ဝင်မယ်ငါရလို့ဆိုဝင်ပါမဟုတ်ဘူးလေအဖေဆွတ်ပြန်အဖေဟုတ်ပါဘူးအဖေရကျွန်တော်ဒီမှုကိုရုပ်သိမ်းပါလေကြည်အေးပါခင်ဗျာအဖေရဟာအဖေတို့ပျော်ကြည်ရည်ဟာအဖေတို့ဘာဆက်ဆက်ဆက်ဘာဖြစ်နေရလဲဘာဖြစ်နေရလဲအေးမင်းတို့ကြင်ကြဲပြီဆိုလို့ရှိရင်ရက်ကွာတော့မှအေးဆေးနေဟုတ်ကဲ့ဟုတ်ကဲ့ရှင်ပြဘယ်ကတော့ကြားလားဟုတ်ကဲ့ပါကျွန်တော်တို့နောက်ကိုဆင်းရဲပါမယ်အထူးပြဒါမျိုးနဲ့ပူပြီးဆင်းရဲပါမယ်ခင်ဗျာကြံကြားပြီသွားသွားကြတော့သွားသွားဟောကျေးဇူးပါရှင်ကောင်းလိုက်ပါအဖွားတည်ဝမ်းမယ်အဖွားဆက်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 မရှိဘူးတန်တယ်ဆင်းလာလားမပြောဘူးပါညားထည့်ပြီလားထည့်ပါလေဟဲ့မိုင်ဟိုညီမလေးဟိုစီချက်ပါညားထည့်ပြီအော်နည်းနည်းလေးလှည့်ထည့်ပဲတိလေးလှည့်ထည့်ဟိုရုပ်ပြီးတော့နည်းနည်းပဲရှော်တယ်ဘိုင်းနာတယ်တော့ပြီလားနည်းနည်းပဲတဲ့အေးအေးအမဘဘရဲ့ကောမှာကတိလို့ဖြစ်တဲ့ကိစ္စအမှန်နဲ့လားဟမ်ဟုတ်တယ်လေသူတို့လောက်ကအစင်ပြေတယ်လို့နဲ့တခါလေးလွဲချော်တာလေးတည်းရှိတယ်ရှိမှာဗောလုံနေတယ်လို့ကသူများကြားရဲ့ရှောက်ဝင်နေအောင်ဘယ်လိုလို့စင်ပြေနေမှာလဲစီဘာဖြစ်တဲ့အလုပ်လည်းမဟုတ်ပါမှရဲ့အမှန်ဆိုသူတို့အသက်ရွယ်နေတေချာအလုပ်တစ်ခုလုပ်တင်တာပေါ့မဟုတ်ဘူးလားဟောမဟုတ်ဘူးဟိုခရီးရကောင်းနေဟိုဒေါ်လာဒေါ်လာအဲသူကြောင့်ခရီးရအဲ့လိုဖြစ်နေတာဟေးအဲ့နေအောင်လို့ဒူဒူပဲအဲ့ဒါသူတို့နှစ်ယောက်ပေါင်းမိနေတာနော်မေမေဒီမာကိစ္စပြီးခဲ့ပြီလားပြီးခဲ့ပါပြီအေးတခါလဲအပြက်ကိုရှင်းခဲ့နှုတ်ရင်ငါနေတိုင်းစိတ်ညင်နေရဟောဘဒူတွေဘာဖြစ်ကြလဲငါတူမာပါအေးငါတူမာဝတ်မာဝတ်မာဘာဖြစ်လို့လဲအင်းတော်ရေးအစင်မပြေလို့ပါ။အော်ဘလို့ပြရလဲ။ကတောင်တောင်မှဆက်စုပါငါတို့မှာရေနော်။ဟုတ်ကဲ့ဟုတ်ကဲ့။မောလုံးရော။သူကြီးရေ။မောကဘောင်ထဲပါ။ဟဲ့ဂရီရိုးကိစ္စ။ဘာဖြစ်လို့။မဟုတ်ဟိုငွေကျက်တုံနေနေလောက်လို့ကျက်တုံနေပြီဟဲ့။ဒီမှာ။ဆိုမတချင်းကြီးတချင်းကန်းနော်။ဟုတ်ကဲ့။အေးတီးမယ်ဆိုရင်တချင်းကြီးတီးခမ်းမယ်တီး။ဟုတ်ပြီလား။ဟုတ်ပြီ။ဘလို့မရမှာမရမရတာမရတာပြောတာဟုတ်အဲ့ဒါဘာဖြစ်လို့ရမ်းလို့တာလို့အဲ့ဒါစတူဒီယိုတစ်ချင်းနေရမ်းလို့နေနာရဲကအင်ဂျင်သမီးဆိုပြီးစွန့်ရိုက်နေတယ်ဘာမလဲဒါတိပြတ်သွားနောက်မှရုံညောင်းတော့နောက်မှလာတယ်အဲ့ဒါပေါ်လာတော့လာတော့လာမင်းရလေမိမရှိဖားမရှိသွားစရာမရှိလာစရာမရှိနေစရာမရှိစားစရာမရှိအလုတ်ကင်မရှိခြေသလုံးအိမ်တိုင်းနဲ့မင်းကတကယ်တော့သံတောင်းစားတာသာပဲကွာဟိတော့ခရီးဘလို့စေကူးနေတယ်မြန်ဒီလောက်တော့အမွန်းတင်နေရတာဟင်အမွန်းတင်တာမဟုတ်ဘူးငါတေးကြစဉ်းစားကြည့်ငါကမင်းကိုတကယ်ချင်းကိုချင်းစားပြီးမင်းဘွားကကဲတင်ကဲတင်ရင်းနဲ့အခုငါဘွားတော့ငါနှင်းမောတော့မယ်ကွာတကယ်တော့အဲ့ဒီငါသတိမထားမိခဲ့ပါဘူး
တနေ့ကဦးဝဲလေးကငါ့ကိုပြောလိုက်တော့မှာပဲငါဘွားကနှင်းမောနေပြီဆိုငါတတိထားလိုက်ပြီဟာဦးဝဲလေးမကောင်းဘူးကွာငါတော့တန်ငယ်ချင်းချင်းဒါတွေးခွဲတာတွေးခွဲတာပဲကွာဩမင်းကလေ तू ကဘာစကားပြောတာမှန်းသိလို့မင်းကသူ့ခက်လို့ပြောရတယ်သိစရာမလိုပါဘူးကွာမင်းနာနေငါ့ကိုမောင်းထုတ်ပြီးတော့မင်းနာကို तू ကနေချင်းလို့ဖြစ်မှာပေါ့ကွာဒါပဲဟာကောင်းလိုက်တဲ့စကားကွာဟဲ့ပြန်ပြောတတ်မှာကွာအဲ့စကားမပြောဘူးနော်ပေတော့မပြောဘူးအသေးရခံသွားမယ်တန်ငယ်ချင်းချင်းตุ้ยคุยมาสักคราวเปลี่ยนมาပြောจริงกว่าเปลี่ยนมาပြောจริงโอ้อำนาจเนาะตะเหงจริงๆ तू อ่ะตุ้ยคว่แล้วเหรอไม่รู้กว่าอือ तू อ่ะง่าโอ้อลุไก่เมเมยะตะคู่ชาไคน่ะอืองาแล้วบาอลุไก่มาไม่ใช่อ่ะเนี่ยเมนอยู่เยเมยชาไปอเป็ดดิบอยู่อ่ะไม่ไยน่ะพี่เหรอไม่ไยน่ะพี่ล่ะฮะเอาเถอะงารู้เหรอกว่าอูเว้ยပြောดูอลุไก่เมเมยะตะคู่เหรอชามาขึ้นมั้ยဒါမှသူနဲ့ငါဆင်ပြေပါခရီးခရီးမင်းကလေးတယောက်စီကအပြေရဖို့ရည်မြောက်မင်းအဲ့တော့အပင်ပန်းခံနေသားမှာအေး तू မအောင်နိုင်ဆိုဘာ तू လာပြေးပေးလေမင်းနေပြေးတိုင်းနေလိုက်ဒါပဲပေါ့နေပြေးတိုင်းနေလို့မရဘူးလေကွာအလုပ်တစ်ခုတော့ရှိမှဖြစ်မှာဟော तू ကမနေနိုင်မထိုင်နိုင်ဖြစ်လို့ကိုအပြေပေးပါဗျသူနဲ့ကိုနဲ့ခြေသူကြီးသားဖြစ်ပြီဟောအိမ်အောင်ကြဘာမှလည်းအလုပ်မရှိဒါမရှိဘူးလေအဲ့မရှိပြဿနာတက်မှာဗောပြီးတော့ငါအခု तू မြိုက်မှာခုကပ်ပြီးနေရတဲ့သူเนี่ยตุ๊นังงานเนี่ยอยู่อลุไก่เนี่ยไปชื่ออ่ะไอ้นี่ไปชื่อมาขึ้นมาบ่กว่าอ๋อกรีหึมิ้นบอกมาดิไม่เปียวผู้ด่าดิไม่ต้วยผู้ด่าดิอะคือเปียวนี่ต้วยนี่ดิเนาะอ๋อไอ้ห่าတော့กว่าอะยิงอ่ะป้องนี่แหละตูเนี่ยอะคือป้องให้มั้ยตูตูมาไม่ดูรอดอ่ะอ้วยขอเลยไปดูรอมาแหละอ๋อกรีมิ้นสนุจริงๆบอกว่างาเนี่ยป้องนี่ก็อเมียนไม่เจออูอูเว้ยนี่เนี่ยต้วยมาอเมียนเจอซะตบอล่ะฮะย่าดิย่าดิเนาะมิ้นโหงาตบอด่านี่อายจีท่าไปมั้ยมิ้นมันลุกขึ้นมาดิลุกกုံเมท่านท่านไซกาเวเนเนซีมางาเวยองๆเนาะมิ้นโน2หยกอยู่ตัวเองมะเนจายงามงาซ้าอยู่อ่ะนี่แหละจ้ะญาติมิ้นมาเฉ็ดงาซ้าอยู่มั้ยหอดมาตลอดชื่อเนาะตะคาตะกี้จ้ะงาเบียร์ตัดๆเนาะมะมิ้นเนี่ย